ရဲ့ foundation ဒီလူမျိုးဒီကခရစ်တော်နဲ့ရှင်တဲ့အသက်ပြုပြင်သောတော်ဟာဖြစ်ပြီးနံပါတ်1တင်ပြရမှာဟာခရစ်တော်အထင်၌နေတာ new spirit new creature new living creature new creation new way you are brand new person all things are passed away သင်ရဲ့ခေါင်းမရှိတော့ဘူး pass away ဖြစ်သွားပြီသူတို့မရှိတော့ဘူးသင်ဟာဖိုးတတ်သူမဟုတ်ဘူးလိမ်တတ်သူမဟုတ်ဘူးတဲ့ဟာညံ့ရှင်းသူမဟုတ်ဘူးအဲ့ဒီအိုးအိုးပါဆိုင်ရဲ့လုတ်တက်တဲ့အချင်းကိုပြန်ဒီနေ့ new creation light တဲ့မှာသူမသေးလာနဲ့အကြောင်းအချို့ပါဖြစ်တယ်ဒီနေ့ငါမှားလို့ပြီးပါဆိုအဲ့ဒါအိုးပါဆိုင်လည်းမှားလို့လည်း new ပါဆိုင်မှားမလို့ new ပါဆိုင်ဟာမှားမလို့ဘူးမဲ့အဲ့ဒီ new ပါဆိုင်ကိုအရင်ဆုံးသင်ရဲ့ mindset ကိုခဏထားလိုက်သင်ရဲ့ mindset ကိုခဏထားလိုက်အားလုံးအရင်ဆုံးသင်ရဲ့ new ပါဆိုင်ကိုအရင်ဆုံး new person ပါအရွယ် spirit man ပါအရွယ်ရှိတယ်ဒီမှာသူကသူငယ်အရွယ်ရှိတယ်လူပြိုအရွယ်ရှိတယ်အဘအရွယ်ရှိတယ်ဒါကျွန်တော်တို့ကျမ်းစာအားဖြင့်ကျွန်တော်တို့သိရတယ်ရှင်ရောပထမဆုံးအခန်းကြီး1အခန်းငယ်14မှာဒီမှာပါတွေ့ရလဲဆိုတော့အရွယ်3ရွယ်တွေ့ရတယ်အဘအရွယ်လူပြိုအရွယ်ခလေးအရွယ်အဲ့ဒီခလေးအရွယ်ကဂလာတိအခန်းကြီး4အရာသူဟာလောကရဲ့ control အောက်မှာရှိနေတယ်ဒါကြောင့်ဒီမှာပါပြောလဲလောကမတက်မနဲ့ဆိုတာလောကရဲ့ control အောက်မှာလောကမှာသူဆွဲလန်းနေတယ်လောကမှာဆွဲလန်းနေလို့ပြောတဲ့အခါတရားငွေကြီးမကြွေဝတော့ဘူးလားအဲ့ဒါကိုပြောတာလားမဟုတ်ဘူးလောကရဲ့ထိန်းချုပ်မှုအောက်မှာရောက်နေတာတရားနှုတ်ကပတ်တော်ရဲ့ထိန်းချုပ်မှုအောက်မှာမရှိဘူးဒါကြောင့်တင်ဒီနေ့လောကီရေးရအရာတွေနဲ့တရားဒီနေ့ပူပန်နေတယ်တင်လိုတဲ့ပတ်စံနံပါတ်နဲ့ကျွန်တော်လိုတဲ့ပတ်စံနံပါတ်နှစ်ခုခုဒီနေရာမှာခြာရင်တင်တဘွာလုံးဆက်ရမယ်အကျွေးနဲ့ကျွန်တော်နှစ်ယောက်ခြာရင်တင်ဘယ်သူများမယ်တဲ့ကျွန်တော်ရဲ့ light affliction သင်္ဘောရဲ့အရင် heavy နေတဲ့ affliction ကျွန်တော်တို့က light affliction ဒီတော့ကျွန်တော်ဟာသင်တို့ဒီနေ့ဘာကကျွန်တော်ကိုကြီးစေတာဘာသိစေတာကျွန်တော်ရဲ့ interpretation interpretation ဒီရဲ့ mindset အမေသင်ရဲ့ spirit character မှားရင်သင် interpretation မှားဒါကြောင့်မလို့ခိုးတတ်တဲ့သူဟာတခုခုမြင်သူ interpretation နေတာကဘလို့မိုက်ကဘလို့ဘိုက်ရကောင်းတယ်ဘလို့ယူရကောင်းတယ်အဲ့ခါနံပြီးဆိုတော့ပြအချင်းပေးတယ်ပြတဲ့အချင်းတည်းအရန်ချင်းမှာလို့ဒါပေမဲ့သင်ရဲ့ personality ကအရန် weak ဖြစ်နေတယ်သင်ဒီလူပြိုရွယ်မဟုတ်ဘူးသင်ဒီခလေးရွယ်ရောက်နေတယ်ဒါကြောင့်သင်ရဲ့ personality weak ဖြစ်တဲ့အတွက်သင်ရဲ့ mindset က interpret လုပ်တာမှားတယ်အဲ့တော့ကျွန်တော်တို့ရဲ့ mindset ကကျွန်တော်တို့ရဲ့ soul ဖြစ်တယ် soul a souls ကျွန်တော်တို့ရဲ့ soul ဒီကျွန်တော်တို့ရဲ့ spirit နဲ့ကျွန်တော်တို့ရဲ့ body ကပေးတဲ့ information လက်ခုသူက interpret လုပ်ရတယ်။အဲ့တော့သင်ရဲ့ soul ဒီသင်ရဲ့ mind ကသူဘလို့ interpret လုပ်လဲ။သူက body ကနေပြတင်းဖို့လေ။အာနကမျိုးတွေကကြီးတယ်။ column view တိုက်ရင်သိနိုင်တယ်။သူတို့မြင်ပြီးပါလို့ပြောတယ်။သူ့ရဲ့ soul က body ကအမြဲတမ်းပါပေးတယ်။ five sense ကိုပေးတယ်။ ठी တွေ့ကြအနက်အရပါ။စာရင်ပါဖြစ်လေ။အဲ့ဒီကနေသူ interpret လုပ်ရရရရကြီးတယ်ဘိုးမလွယ်တော့ဘူးတည်သွားနိုင်တယ်ခါနိုင်ပြီမရဘူးဒီ body က information ပို့လိုက် body က information ဒီအမှန်တိုင်းပို့လိုက်တယ်အမှားတော့မပို့ body ကဒါပေမဲ့ဒီ soul က interpret ဆက်လုပ်ပြီးအဲ့တော့တည်လိုက်အဲ့တော့သင်ကိုဘယ်သူ lead လုပ်လဲသင်ဟာ five sense ကသင်ကို lead လုပ်မှာဟေးမတော်နဲ့တည်လိမ့်မယ်ဒါပေမဲ့သင်ရဲ့ spirit man ကအဲ့ဒါ weak ဖြစ်နေပါဘူးဘာလို့သင်ရဲ့ personality ကကျုံနေငါတို့ကရှုံးနေပတ်ရှုံးနေသူဆိုတာ personality ဒါကြောင့်သူဘလို့ပြောလဲရှုံးနေရှုံးနေရှုံးနေအဲ့ဘလောက်ပဲ five sense ကအားနေတာတွေကိုသတင်းပို့ဖို့သင်ရဲ့ personality character သင်ရဲ့ spirit man ကြီးငါဟာအောင်ရင်သူ greater is he that is in me greater is he that is in me greater is he that is in me ဒီလိုနေချိန်မှာသင်ဘာဖြစ်တော့လဲသင်ရဲ့အာယုံ၅ပါးကလွတ်လိုက်တဲ့အာနကမျိုးတွေဂျာယန့်တွေဟာသင်အချိန်မှာဘာမှမဟုတ်တော့အနကမျိုးတွေ giant နေတာတက်ရှိမှာ greater is he that is in me that he that is in the world ဒီကျဲစာကိုရေးတဲ့သူတွေကဒီ character နဲ့ရေးခဲ့ကြတာပထမဆုံးသင်ရဲ့ character သင်ရဲ့ personality ကို change ပေးနိုင်တာနံပါတ်1ဒီနှုတ်ကပတ်တော်နှုတ်ကပတ်တော်ကိုဖွင့်ပြခြင်းဒီအလင်းကိုပေးပြီးမလိမ္မာသောသူကိုလိမ္မာစေတယ်